မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဒီကူပြီးသတင်းထံကနာကနေ့စဉ်နေ့တိုင်းတင်ဆက်ပေးနေတဲ့သတင်းစာပေါ်ကဖက်စီယာများအစီအစဉ်ကနေပြီးတော့ကြိုဆိုပါရယ်ဒီကနေ့အစီအစဉ်ကတော့ဩဂတ်စတာ18ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေဂျာနယ်တွေကစုဝင်စားကြောက်တဲ့သတင်းအကြောင်းအရာတွေကိုကျွန်တော်အောင်သူနဲ့ကိုနေလေးအောင်တို့ကတင်ဆက်ပေးကြပါပါဟုတ်ကဲ့ပါကိုနေလေးအောင်ရဲ့ဒီကနေ့ထွက်လာတဲ့သတင်းစာတွေကနေပြီးတော့စုဝင်စားကြောက်တဲ့မျက်နှာဖုံးအကြောင်းအရာတွေကိုပထမဦးဆုံးအနေနဲ့ပြောပြပေးပါဦးခင်ဗျာကျွန်တော်သတင်းကောင်းတွေတပုတ်ကိုဖတ်ပြပေးစင်ပါတယ်ခင်ဗျာဟုတ်ကဲ့ဒီ11 daily သတင်းစာမှာခင်ဗျာဟုတ်ကဲ့ပါ daily 11 သတင်းစာမှာဟုတ်ကဲ့လာရှိုးမူဆယ်ပြည်ထောင်စုလမ်းမကြီးအနီးတွင်ပြစ်ခတ်မှုနှစ်ကြိမ်ဖြစ်ပွားတရားနှစ်ဆင့်ဖြစ်စည်းခံရပြီးလူနာများကူညီကယ်ဆယ်ရန်တွားရောက်သည့်လာရှိုးလူငယ်များလူမှုကွန်ရက်အသင်းရင်အပြစ်ခံရပြီးအသင်းဥက္ကဋ္ဌသေဆုံးက2ဦးဒဏ်ရာရခဲ့တယ်ရေးသားဖော်ပြထားပါခင်ဗျဟုတ်ကဲ့ပါလဲဟုတ်ကဲ့နောက်တစ်ပုဒ်ကတော့ကျွန်တော် 7 day daily သတင်းစာမှာဖော်ပြထားပါတယ်သတင်းကောင်းတွေတပုဒ်ကိုကျွန်တော်ဖတ်ပြခြင်းပါခင်ဗျတိုက်ပွဲများကြောင့်မြန်မာတရုတ်ကုန်သွယ်ရေး3ရက်မြောက်ရက်တန်ကုန်သွယ်မှုရက်ရည်တရက်လိုင်းဒေါ်လာ16တန်ခွဲဆုံးဆုံးနေဆိုတဲ့သတင်းလေးကိုတော့သူကဖော်ပြထားပါခင်ဗျဟုတ်ကဲ့ပါဒါတော့တိုက်ပွဲရဲ့စစ်ပွဲရဲ့အကျိုးဆက်ပေါ့နော်ဒီကုန်သွယ်ရေးလမ်းကြောင်းတွေပိတ်ကျက်သွားတယ်ပြီးတော့ဒီကုန်သွယ်ရေးကြောင့်ဘလောက်ထိနဲ့နာဆုံးရှုံးလဲဆိုတဲ့အကြောင်းအရာကိုရေးသားထားတာပါဟုတ်ကဲ့ပါနောက်တစ်ပုဒ်ကတော့ကျွန်တော်ဒီမိုကရေစီလူတွေသတင်းစာမှာကျွန်တော်ဖော်ပြထားတဲ့သတင်းလေးတစ်ပုဒ်ကိုဖတ်ပြခြင်းပါခင်ဗျဟုတ်ကဲ့ပါအထောက်ထားမရှိသည့်ရွှေပြောင်းတဲ့ကျူးကျော်များကို2020ပြည်နှစ်တွင်မဲပေးနိုင်ရန်ယာယီသကောင်စင်းရင်ထုတ်ပေးမည်ဆိုတဲ့သတင်းကောင်းစင်လေးကိုတော့ရေးသားထားတယ်ခင်ဗျဟုတ်ကဲ့ပါဒါတော့ဒီကနေ့ထွက်လာတဲ့သတင်းစာလေးတွေကစိတ်ဝင်စားတဲ့ကောင်းတဲ့သတင်းစာတွေကိုဦးစားပေးရွေးချယ်ပေးတာပေါ့နော်ဟုတ်ပါတယ်ဒီအစီအစဉ်ကလည်းကျွန်တော်တို့ရဲ့ရုပ်မြင်တန်ကြားအစီအစဉ်ကိုကြည့်ရှုနေတဲ့သူတွေဒီကနေ့ထွက်လာတဲ့သတင်းစာလေးကိုဂျာနယ်လေးတော့မှာဘယ်လိုအကြောင်းအရာတွေကတော့ဦးစားပေးဖော်ပြနေတယ်လဲပေါ့နော်လူလူသိတဲ့တဲ့သတင်းတွေကိုဘယ်အကြောင်းအရာတွေဖော်ပြနေတယ်လဲအစိုးရကနေပြီးတော့စောင့်ရနေတဲ့ policy တွေမူဝါဒတွေကသတင်းဌာနတွေသတင်းထောက်တွေရဲ့ကြည့်တာဖော်ပြမှုတွေကဘယ်လိုအကြောင်းအရာကိုရေးသားနေတယ်ဆိုတဲ့အကြောင်းအရာကိုကျွန်တော်တို့သတင်းစာအရောက်ပေါက်နေတဲ့အချိန်မီမရောက်နိုင်တဲ့နေရာကသူတွေကရုပ်မြင်သံကြားအစီအစဉ်ကိုကြည့်ချင်းအပြည့်သိရှိဖို့အတွက်ရည်ရွယ်ပြီးတော့တင်ဆက်ပေးနေတဲ့အစီအစဉ်ပါအဲ့ဒီနောက်မှာတော့နောက်ထပ်အိဒါအဘော်တို့ကိုကျွန်တော်ထပ်ပြီးတော့ရွေးချယ်ပေးခြင်းနဲ့ဗျာဟုတ်ကဲ့ဒီအိဒါအဘော်ရဲ့ခေါင်းစဉ်ကတော့ရွေးကောက်ပွဲနီးလာတာနဲ့အများအားခေါင်းအေးထားရမယ့် player ကြီးများဆိုတော့ရေးသားထားပါလေဟုတ်ကဲ့ပါခင်ဗျာဒါတော့မြန်မာဒီမိုကရေစီတဲ့တိဆောက်ရင်းမှာလမ်းဆောင်လက်ဝါကြီးဖြစ်နေတဲ့2020ရွေးကောက်ပွဲရတဲ့တဖြည်းဖြည်းနီးကပ်လာတာနဲ့အများအဓိကကြားတဲ့နိုင်ငံရေးပရိယာတွေဟာတဲ့ခေါင်းအေးအေးထားရန်တဲ့ပို့ပြီးတော့အရေးကြီးလာပါပြီတဲ့ရွေးကောက်ပွဲတို့ဟာတဲ့သူများမကောင်းကြောင်းကိုယ်ကောင်းကြောင်းပြောဆိုမဲဆွယ်ရတဲ့ကာလဖြစ်တဲ့အတွက်ကြောင့်မလို့အမေရိကန်ပြည်ထောင်စုကဲ့သို့ဒီမိုကရေစီကျင့်သားရပြီးသားနိုင်ငံများမှာတော့မှ as and then ပေါ့နော်သူ့လူကိုယ်လူခွဲပြီးရံပြီးပွားတဲ့ကာလဖြစ်ပါတယ်တဲ့မြန်မာနိုင်ငံကဲ့သို့ရွေးကောက်ပွဲတွင်နဲ့ထိတွေ့စနိုင်ငံအတွင်းအကွဲအပြေများတဲ့နိုင်ငံမျိုးမှာတော့ရွေးကောက်ပွဲဟာတဲ့စနစ်တပ်ပြုတ်လူလူဘုံတွေနဲ့တူနေတယ်တဲ့ရွေးကောက်ပွဲနီးလာတဲ့အချိန်မှာနိုင်ငံရေးအာဏာကိုအချိန်ကာလအတန်အကြာစုပ်ကန်ခဲ့တဲ့တပ်မတော်ကနောက်ပြန်ဆုတ်ပြီးအတိုက်အခံအဖြစ်ရာစုနှစ်၄ဘုံတဘုံကြာရုန်းကန်ခဲ့တဲ့ NLD ပါတီနဲ့အစိုးရအဖွဲ့အတွင်းလက်တွဲအလုံးလုံးကင်နေချိန်နဲ့၄နှစ်သာရှိသေးရမှာအသိဆောင်မခံတဲ့အခြေအနေမှာလည်းရှိနေသေးပါတဲ့လက်တွဲအလုံးလုံးရေးယုံကြည်မှုမြင့်လာတဲ့အခြေအနေတွေရှိပါတယ်တဲ့။နောက်ပြီးတော့လက်တွဲအလုံးလုံးရေးပေါ့နော်။ယုံကြည်မှုမြင့်လာပဲဆိုရင်တဲ့။နိုင်ငံအတွက်များစွာတဲ့ကောင်းသွားနိုင်တဲ့မျှော်လင့်ချက်ရှိနေသလိုလက်တွဲကြီးမှာပုံမတက်လေရင်တဲ့ပြုပြင်ပြောင်းလဲရေးခရီးကပေါက်မှာမဟုတ်ပါဘူးတဲ့။ဒါလည်းစဉ်းစားဆင်ခြင်စရာ။ကြောက်စုထောက်ပြောင်းဖို့ပေါ့နော်။ဟုတ်ပါပါ။ဒီကဆက်ပြီးတော့ရေးသားထားတာရှိပါတယ်။2020နီးလာတဲ့အချိန်မှာတဲ့2019တဲ့ရခိုင်အရေးကြောင့်ဖြစ်ပေါ်လာခဲ့တဲ့နိုင်ငံတကာဖိအားကြီးလာတဲ့အချိန်နဲ့လည်းတိုက်ဆိုင်နေတဲ့အတွက်ငကူကလေးကပြည်တွင်းမှာတဲ့ဖိအားများနေတဲ့နိုင်ငံရေး player ကြီးတွေအကြားလက်တွဲလုတ်ကန်ရမှာအခက်တွေ့နေတယ်လို့ပုံမူညှိနှိုင်းရတဲ့လိုအပ်လာပါတယ်တဲ့။တည်တွင်းလက်နက်ကိုင်ပြိပခါဟာလည်းရခိုင်ပြည်နယ်အတွင်းအစ်စ်ပေါ်ပေါက်လာတယ်လို့နိုင်ငံအနေနဲ့ပြောမှာတဲ့ညိုယောင်နေမြေတွေနဲ့ကျယ်ပြန့်လာပြီးပြည်ဦးလင်ကဲ့သို့နေရာကိုတော်မှအတိုက်ခံရတဲ့အတွက်နိုင်ငံကိုစီမံခန့်ခွဲနေတဲ့ NLD အစိုးရနဲ့နိုင်ငံလုံခြုံရေးကိုတာဝန်ယူထားရတဲ့တပ်မတော်တို့အပေါ်မှာဖိအားကြီးတွေထပ်ပံကြားရောက်လာပါလေတဲ့လက်ရှိအာဏာရပါတီ NLD ရတဲ့2020မှာပြန်နိုင်မှလက်ရှိသူဦးဆောင်နေတဲ့ပြည်ပြည်ပြောင်းလဲရေးကိုဆက်လက်အကောင့်ထဲဖော်နိုင်မှာဖြစ်တဲ့အတွက်ကြောင့်မို့နိုင်ငံစိတ်အလွန်ပြင်းနေပါလေတဲ့တပ်မတော်ရဲ့အနာဂတ်အခန်းကဏ္ဍကိုလည်း2020ကနေစပြီးတော့ဆုံးဖြတ်မယ်ဆိုရင်တပ်မတော်ဟာလည်း2020ကိုတဲကြီးမဲကြီးစောင့်ကြည့်နေမှာပါပဲတဲ့နိုင်ငံရေး player ကြီးနှစ်ဦးလုံးစိတ်ပူပန်တကြီးနဲ့2020ကိုချင်းကပ်ကြချိန်မှာအထက်တွင်ပြောခဲ့တယ်လို့ပဲတဲ့ပြည်တွင်းပြည်ပကအရေးကြီးများကြီးတဲ့ဖိအားတွေကလည်းရောတဲ့ရော့လာဖို့လိုပါတယ်တဲ့စိတ်ပူပန်မှုတွေအလုံးတကြီးလုံးမိတတ်ပါတယ်ညီမနိုင်ငံရဲ့ကံကြမ္မာကလည်းနိုင်ငံရေး player ကြီးနှစ်ဦးဖြစ်တဲ့အစိုးရနဲ့တပ်မတော်ပေါ်မှာမူတည်နေတာတဲ့အေယာမဖိအားကြီးတွေနဲ့ရင်ဆိုင်နေရပေမဲ့လည်းခေါင်းအေးအေးထားတင်ကြောင်းမိချောင်းမေးရေခင်းပြရေးသားလိုက်ရပါတယ်ဆိုတော့ဖော်ပြပေးထားပါတယ်ဒါတော့အိမ်သားရဲ့ဆိုလိုချက်မှာတော့ဒီနိုင်ငံခေါင်းဆောင်နှစ်ဦးဆိုတာကဒီ NLD ပါတီရဲ့ဒီဒီမိုကရေစီကောင်းဆောင်နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကိုယဉ်ညွတ်ပြီးတော့တပ်မတော်ရဲ့အခုလက်ရှိကာကွယ်ဦးတည်ချုပ်ပူဇော်မှုကြီးမဲအောင်လိုင်ကိုအိမ်သားကလည်းရင်းညွှန်းပုံရပါတယ်ဟုတ်ကဲ့ပါန
ာပဲ2020ယူကော့ဝဲရဲနီးလာပြီဆိုတော့ဟုတ်ကဲ့ပါဒီပေးတဲ့ပုံစံနဲ့ရည်သားထားတာတွေ့ရဟုတ်ကဲ့ကျွန်တော်အဲ့ဒါပြီးမှတော့ကျွန်တော်သတင်းတပုတ်ကိုပြည့်စုံဖတ်ပြခြင်းပါခင်ဗျဟုတ်ကဲ့ပါဒီ daily 11သတင်းစာမှာပေါ်ပြထားတာပါခင်ဗျဟုတ်ကဲ့သေးစားနဲ့လက်လုတ်လက်စားကြောင်းမြတ်ယရနာလုတ်ွက်များခွင့်ပြုမိတ်ထုတ်ပေးခြင်းကိုတက်မဲ့ဧရိယာအတွင်းဖြစ်ပါကတိုင်းဒေသကြီးပြည်နယ်အစိုးရ၏အဖွဲ့၏သဘောတူညီချက်ဖြင့်ခွင့်ပြုပေးရန်ပြည်ထောင်စုဝန်ကြီးပြောကြားခဲ့တဲ့သတင်းလေးပါခင်ဗျ။ဟုတ်ကဲ့။အသေးစားနဲ့လက်လုတ်လက်စားလုတ်ွက်များခွင့်ပြုမိတ်ထုတ်ပေးခြင်းကိုတက်မဲ့ဧရိယာအတွင်းဖြစ်ပါကတိုင်းဒေသကြီးပြည်နယ်အစိုးရအဖွဲ့၏သဘောတူညီချက်ဖြင့်ခွင့်ပြုပေးရန်တယံဇာတနှင့်သဘောပတ်ဝန်းကျင်ထိန်းသိမ်းဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဝင်းဝင်းကပြောကြားခဲ့သည်။တိုင်းဒေသကြီးပြည်နယ်တပ်ထုတွင်ဥပဒေပြုရေးတွင်ချင်းပြည်နယ်တပ်ထုတွင်ဥပဒေမူကြမ်းအတူပြည်ပွေးချိန်ဖြစ်ကြံတိုင်းဒေသကြီးပြည်နယ်များလည်းဥပဒေထုတ်ပြန်ရေးဆောင်ရွက်ပေးကြရန်ပြည်ထောင်စုဝန်ကြီးများဦးဝင်းဝင်းကပြောကြားခဲ့သည်အသေးစားနှင့်လက်လုတ်လက်စားလုပ်ကွက်များခွင့်ပြုမိတ်ထုတ်ပေးခြင်းကိုတက်မဲ့ဧရိယာအတွင်းဖြစ်ပါကတိုင်းဒေသကြီးပြည်နယ်အစိုးရအဖွဲ့၏သဘောတူညီချက်ဖြင့်ခွင့်ပြုပေးရန်ဖြစ်ကြောင်းတိုင်းဒေသကြီးပြည်နယ်များတွင်ကျောင်းမြတ်ရနာရောင်းချပွဲများကိုမြမကျောင်းမြတ်ရနာဥတွေပါပြဋ္ဌာန်းချက်များနဲ့အညီပြည်ထောင်စုဝန်ကြီးဌာန၏ခွင့်ပြုချက်ရယူပြီးစနစ်တကျဆောင်ရွက်ခွင့်ပြုပေးတာကြောင့်ပြည်ထောင်စုဝန်ကြီးဦးဝင်းဝင်းကဆက်လက်ပြောကြားခဲ့သည်။ကချင်ပြည်နယ်ဖားကန်ဒေသတွင်ကြောက်စိမ့်တူပေါ်၏လုပ်ငန်းများဆောင်ရွက်ရ၌ယခုလက်ရှိအခြေအနေမှာနုံကန်ကျိုးပေါက်ခြင်းမြေပြိုခြင်းတို့ကြောင့်လူသေဆုံးမှုများဆိုင်ရန်တရားနှင့်လူတွင်အိမ်များပျက်စီးဆုံးရှုံးမှုများဖြစ်ပေါ်နေသဖြင့်မိုးရွာသည့်ကာလအတွင်းကြောင်စင်းရင်တူဖို့လှုပ်ထလုံးမှုယာယီရဆိုင်ရန်မြမကြောင်မြေနာရောင်းဝယ်လုပ်ငန်းမှညွှန်ကြားချက်ထုတ်ပြန်ခဲ့သည်ဒီလက်တော်မှာတော့ဒီမြေပြုံမှုရဖြစ်ွားတဲ့အတွက်ဒီကြောင်စင်းလှုပ်ွက်တွေကိုပေါ့ခဏရက်ထားတယ်ဆိုတော့ဖော်ပြရေးသားဖော်ပြထားတာဟုတ်ကဲ့ပါခင်ဗျရင်းခဲ့တော့လူသေးဆုံးများဆက်ရန်နေရနဲ့လူနေအိမ်များပျက်စီးဆုံးရှုံးမှုဖြစ်ပေါ်နေပြီးလူမှုဒုက္ခများခံစားနေရသဖြင့်မြမကြောင်မြေနာဤဥပဒေမထွက်ရှိသေးမီကရှင်ပြည်နယ်ဖားကန်ဒေသတွင်မလိုလားအပ်သောပြဿနာများမဖြစ်ပွားစေရန်အတွက်အမျိုးသားလွှတ်တော်တင်ဟန်ဇာတနှင့်တဘာဝပတ်ပွင့်ခြင်းထိန်းသိမ်းဆိုင်ရာကော်မတီအကြံပြုချက်များကိုအမျိုးသားလွှတ်တော်ရုံးကပေးပို့လာကြောင်းသိရသည်။ဟုတ်ကဲ့။မိုးရသည့်3လတာကာလအတွင်းကြောက်စိမ့်တူဖို့လှုပ်ထုတ်လုပ်နေသောလုပ်ငန်းများကိုလုံးဝခွင့်မပြုဘဲခိတရက်ဆိုင်ထားရန်ခိတရက်ဆိုင်ထားစဉ်ကာလအတွင်းအန်ဒီရဖြစ်နိုင်သောလုပ်ကွက်များနှင့်မြေပြင်အခြေအနေများကိုကြည့်ရှုစစ်ဆေး၍ကြိုတင်ကာကွယ်အစီအမံများဆောင်ရွက်ထားရှိရန်လိုဖြစ်ပါသည်။ဟုတ်ကဲ့။ထို့ပြင်မိုးဝသည့်ကာလအတွင်းကြောက်စင်းရိုင်းများတူးပေါ်ထုတ်လို့ရန်အတွက်မြေစားများစွန့်ပစ်စုပုံခြင်းကြောင့်မြေစားပုံများပြိုဆင်းလျှော့ချနိုင်ခြင်းမြေစားများကချောင်းများအတွင်းသို့စီးဝင်နိုင်ခြင်းဆိုင်ရန်များမြေတရင်များထိခိုက်ခြင်းနဲ့တိမ်မောက်ခြင်းအများပြုတည်ခြင်းထိခိုက်ခြင်းစသည့်အန္တရာယ်တွေဖြစ်ပေါ်နိုင်ကြောင်းတော့သူကရေးသားဖော်ပြထားတာပဲခင်ဗျာဟုတ်ကဲ့အဲ့ဒီနောက်မှာတော့တော့ထဲတပုတ်ကိုကျွန်တော်ထပ်ပြီးတော့ရွေးချယ်ပေးကြပါမယ်ဟုတ်ကဲ့ပါအဲ့တော့ The Voice Channel မှာပဲတော့မျက်နှာဖုံးဒီချက်ပုံအနေနဲ့ဖော်ပြပေးထားတဲ့နေရာမှာရေးသားထားတဲ့တဲ့မှာတဲ့ခေါင်းစဉ်ကရေပေးကြောင်းနဲ့လူသသိန်းကျော်နဲ့ဘေးလွတ်ရာကိုပျောက်ရွှေ့ခလုံနေရတယ်ဆိုတဲ့အကြောင်းအရာပါ။အဲ့တော့ပြည်စုံတွေပြောပြပေးပါမယ်။မြန်မာနိုင်ငံမှာလည်းရေကြီးရေရှမ်းမှုတွေများတဲ့အတွက်ကြောင်းနဲ့တိုင်းဒေသကြီးနဲ့ပြည်နယ်၈ခုမှာလည်းလူပေါင်းသသိန်းကျော်နဲ့ဘေးလွတ်ရာကိုပျောက်ရွှေ့ခလုံနေရကြောင်းလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရာချထားရေးဝန်ကြီးဌာနကဩဂတ်စ်လ15ရက်နေ့ကတဲ့ထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဇွန်လ25ရက်နေ့ကနေစတင်ပြီးတော့မိုးတဲထန်စွာရွာသွန်းခဲ့တဲ့အတွက်တိုင်းဒေသကြီးနဲ့ပြည်နယ်၁၂ခုမှာရေဘေးတံခံခဲ့ရပြီးရေဘေးဒုက္ခခံခဲ့ရသူ2သိန်းနီးပါးရှိခဲ့ကြောင်းဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ဟုတ်ကဲ့ပါအဲ့ဒီနဲ့ချင်းရခိုင်ကချင်ပြည်နယ်နဲ့အရာဝတိုင်းဒေသကြီးတွေမှာလည်းရေဘေးကယ်ဆယ်ရေးစခန်းတွေအားလုံးကိုပိတ်သိမ်းပြီးမိမိတို့နေအိမ်ပြန်သွားကြပြီဖြစ်ကြောင်းလက်ရှိမှာလည်းတိုင်းဒေသကြီးနဲ့ပြည်နယ်၈ခုမှာပို့တဲ့ရေဘေးတံခံနေရဆဲဖြစ်ကြောင်းဝန်ကြီးဌာနကဖော်ပြထားပါတယ်ဟုတ်ကဲ့ပါခင်ဗျာမကွေးပဲခူးစကိုင်းမန္တလေးတနင်္လာရီရန်ကုန်တိုင်းဒေသကြီးတို့နဲ့တဲ့မော်ကရင်တို့မှာတဲ့အိမ်တော်စု2000ကျော်လူရည်အဖြစ်ပြောမယ်ဆိုရင်တော့တသိန်းကျော်တဲ့ရေဘေးရှောင်နေရတယ်တဲ့198ခုမှာတဲ့ပြောင်းရွှေ့ခုံလုံးနေရစေဖြစ်ကြောင်းတဲ့ဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာလည်းဖော်ပြပေးထားပါတယ်။အဲ့ဒီအနေနဲ့မုံကြီးနယ်မှာတဲ့လူရည် 38,000 ကျော်၊ကရင်ပြည်နယ်မှာ 26,000 ကျော်၊ပဲခူးတိုင်းဒေသကြီးမှာတော့1000ခွဲပေါ့နော် 15,000 ကျော်ဖြစ်အများဆုံးဖြစ်နေကြောင်းလည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရေဘေးကြောင့်သေဆုံးသူ84ဦးရှိပြီးတော့48ဦးကဒဏ်ရာရရှိခဲ့ပါတယ်တဲ့။ရေဘေးသင့်ပြည်သူတွေကိုစစ်ရကကြက်သိမ်းပေါင်း 36,000 ကျော်နဲ့ထောက်ပံ့ထားကြောင်းထုတ်ပြန်ချက်မှာရေးသားထားတာပါ။အခုတရင်တပတ်မှာတော့မုံပြင်းတဲ့အတွင်းရေကြီးမှုစိုးဝခဲ့ပြီးအဲ့ဒီအပြင်းနဲ့တောင်ပြိုမှုတွေကြောင့်ဩဂတ်စ်လ15ရက်နေ့အထိသေဆုံးသူ66ဦးထိရှိတယ်ပေါ့နော်ရုပ်အလောင်းတွေကိုလည်းရှာဖွေတွေ့ရှိထားပါတယ်တဲ့တရင်လိုက်တဲ့ဒေသကြီးအတွင်းမှာလည်းရေကြီးခဲ့ပြီးတော့လမ်းပြပျက်စီးကလမ်းမဆက်သွေးရေးတဲ့ပြတ်တောက်ခဲ့ရပါတယ်ဟုတ်ကဲ့ဒါတော့ကျွန်တော်တို့ဒီမြန်မာနိုင်ငံအနေနဲ့ရေကြီးရေရှမ်းမှုတွေကနှစ်စဉ်တစ်နိုင်ကြုံတွေ့နေရတယ်ပေါ့နော်တနေ့ထက်တနေ့ထဲပို့ဆိုးထားတဲ့နေထားကိုလည်းရှိတယ်ပေါ့နော်ဒီပေါ်မှာလည်းတဘာဝပတ်ဝန်းကျင်ပညာရှင်တွေ
ya top jala ni je sih lewo no, tapi ni seni dah sih tu, mudah tu kan dia ni dia ni kalau ni dah pun dia mah apa pun mesra, jauh ya. Okay, bagi orang tu, cina nak tahu terdengar tu boleh, pergi aja macam ni. Sebenarnya di Delhi terdengar sama, pergi aja terdengar kau ni tu boleh. Nabi lor ni, tengah macam ni, thaman pihwa suya terdengar ni, jeda pergi aja macam ni. Nabi lor ni, tak kena ni, mengeling ni tu ugu, suami itu sesuatu, muda tu uga, ada macam julumu, agak usahau ya niaga pihwa gaya ni, NGT aja ada sih di, pihman amu ni, tegung cuy aja, ngalai cawan ni tu, pihwa jem sih di, siapa ni? Jadi, nyasin naik cengenga, naik naik, pagi ni demi si ni dene, julun duga, kelihgu puji, bazar bega, cawut bahagian tu kosambi, ada mac julun gajin pedi, jendu koyu dua digo, pagi ni pedi ulam ti layu suri, suba juya dene, tu ceng naik naik, tu kau kaye, yaudam yaga, tu kau ulai panzin, tengah berdayu julun ni digo tu si bi, julun duga panzin lajin pedi, tu kau kaye ulai lam panzin ni do yaudam yaga, julun kah tu mengli go tu si, pialai koyu posang bejin pejau. Lagangga pobja jadi, cuman ulam tibu video cini dah tu cini dah, niaga guna ilaga kelihgu puila bi pula, laburo lini maga ora beduan itu, ni demi dilup pide suvi kopior cuman biduaro, enyaro kelihgu pasuneh thukhara bu migen piduga piori, kelihgu cawmira, kelihga ema enira enira u pui bi khodara, demi ga mau bula lo suro, demi ga ora bo, pasaku paytara u kelihga emigenga suri. Julun tu muda di, mengelih pagi ni, na wang gua suami itu asal tu pergi, atas sekolah ni juga, enang si tu pergi, cakap esok tu, lolo tu pergi, julun kaya tu mengelih miba na badi, atas lese cakap juga si bi, mungkin mah, zaman kongsi siang bi, pagi jam ayam kau me, pemula di dalam ni pergi jang, mungkin ah pergi jaga di, mungkin mah cakap juga si di, jizong dadi, atas nasional ni si ka, julun kaya tu atas mungkin mah. พี่สมามีเอาพี่ดีจุลนุ่งมีดาวูพี่มันเอาเมียวเยสกันเลยพันธุ์สีเทนเดนทับีชาติตะจีปูมาต้องอาคนนั้นเสียชอบต้องอาชอบเสียต้องมีมุ่งเพื่อนอาลามียงเพื่อนยัดเลยยามันยาอยู่มีสักครั้งมุ่งดูยามุ่งเอาหน้าอุกาพี่ดีโอเคปะที่เราไม่บุรีกันเลยตอนนี้เดี๋ยวช้าสุดยังเสีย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 งเ
င်သွားလိုက်ပါဦးခင်ဗျာ ဟုတ်ကဲ့ပါဒီကတော့နေနဲ့ပဲကျွန်တော်တို့ရဲ့အစီအစဉ်ကိုညနာခွင့်ပြုပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ